အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble ပါဗျာနောက်ဆုံးတော့ကျွန်တော်အားလုံးပဲစောင့်မျှော်နေကြတဲ့ PUBG Mobile ရဲ့ update version 1.6 ကိုကြည့်မယ်ဆိုရင်ဒီနေ့ game ထဲမှာတွေ့မြင်ရပြီဖြစ်ပါတယ်ဗျာဒီ video မှာကျွန်တော်တကယ်ကျွန်တော်ကိုဒီ update version 1.6 မှာတွေ့မြင်ရမယ့် feature အသစ်တွေ setting အသစ်တွေနဲ့ပတ်သက်ပြီးလုံးဝကိုသိထားသင့်တဲ့အရေးကြီးတဲ့အချက်တွေကိုအသေးစိတ်ဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာဒါကြောင့်ကျွန်တော် video လေးကိုအစအဆုံးကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့ chain link ဆွဲ video လေးကိုစလိုက်ရအောင်ဗျာimpressive okay ဒါဆိုကျွန်တော်ပထမအဦးဆုံးတကယ်ကျွန်တော်အနေနဲ့ update တော့တင်ပြီးသွားပြီဒါပေမဲ့ကျွန်တော် background theme ပေါ့ဗျာနောက်ခံပုံကမပြောင်းသေးဘူးကျွန်တော်ဘယ်ကနေပြောင်းလို့ရလဲဆိုတော့ inventory ထဲဝင်ပြီးပါတာပြီးကျွန်တော်လူပုံစံလို့ရှိပါတယ်ဒီထဲဝင်ပြီးပါနည်းနည်းအောက်မှာကြည့်မယ်ဆိုရင်တကယ်ကျွန်တော်အနေနဲ့ gallery ပုံစံကိုတွေးမြင်ရမှာဖြစ်ပါတယ်ဒီထဲဝင်ပြီးပါဒီကနေ line မှာတကယ်ကျွန်တော်အနေနဲ့နောက်ခံ theme ကိုကျွန်တော်ပြောင်းလို့ရတာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်ဒီ update version 1.6 မှာကြည့်မယ်ဆိုရင်တကယ်ကျွန်တော်အနေနဲ့ mode အသစ်တစ်ခုကိုတွေးမြင်ရမှာဖြစ်ပါတယ်ဘာ mode လဲဆိုတော့ flora menis mode ကိုတွေးမြင်ရမှာပဲဖြစ်ပါတယ်ဗျာဒီ mode နဲ့ပတ်သက်ပြီးမှာကျွန်တော်ဒီ video မှာအသေးစိတ်မပြောတော့ပါဘူးဒီ mode နဲ့ပတ်သက်ပြီးကျွန်တော်မနေ့ဖြန်လောက်ကျရင်တကယ်ကျွန်တော် video အသေးစိတ်တင်ပေးသွားမှာပဲဖြစ်ပါတယ်ဗျာဒီလိုမှာကျွန်တော်ဒီ video မှာဖော်ပြပေးသွားမယ့် setting အသစ်တွေ feature အသစ်တွေကိုကြည့်မယ်ဆိုရင် PUBG Mobile မှာအမြဲလိုလိုတကယ်ကျွန်တော်တွေတွေးမြင်ရမှာပဲဖြစ်ပါတယ်ဗျာလက်ရှိမှာကြည့်မယ်ဆိုရင်ဒီကကျွန်တော် Flora Menace Mode ကို Irangal မြေပေါ်မှာတွေးမြင်ရတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော် 16 ရက်နေ့မှာကြည့်မယ်ဆိုရင်ဒီကကျွန်တော် Flora Menace Mode ကိုဒီကကျွန်တော်ဆန်းနှုတ်ပြေပေါ်မှာတွေးမြင်ရမှာဖြစ်ပါတယ်22ရက်နေ့မှာကြည့်မယ်ဆိုရင်ဒီကကျွန်တော် Flora Menace Mode ကိုပေါ့ဗျာ Livic မြေပေါ်မှာတွေးမြင်ရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုတော့တကယ်ကျွန်တော်အနေနဲ့ဒီမှာကျွန်တော် Versus AI ဆိုရင် mode အသစ်တစ်ခုကိုတွေးမြင်ရမှာဖြစ်ပါတယ်ဒီ versus AI ကဘာလဲဆိုတော့ bot တင်တဲ့တကယ်ကျွန်တော်တွေ fight လုပ်ရမှာပဲဖြစ်ပါတယ်ဗျာဒါနဲ့ပတ်သက်ပြီးမှလည်းကျွန်တော်မနေ့ကကြိုင် video အသေးစိတ်တင်ပြီးသွားမှာပဲဖြစ်ပါတယ်ဗျာ okay ဒီလိုမှကျွန်တော်ကြည့်မယ်ဆိုရင် classic mode မှာပေါ့ဗျာဒီမှာကျွန်တော် vikandy မြေပုံကိုအခုချိန်လေးကျွန်တော် add လုပ်ထားတာမျိုးမရှိသေးပါဘူးနောက်တစ်ခုကကျွန်တော်ဒီ payload 2.0 တို့ infection mode တို့ zombie mode တို့ကိုလည်းအခုချိန်လေးကျွန်တော်တွေးမြင်ရတာမျိုးမရှိသေးပါဘူးဗျာ metro rail လို့လည်းတွေးမြင်ရတာမျိုးမရှိသေးပါဘူးဒါပေမဲ့ကျွန်တော်မနေ့ကပေါ့ဗျာ update တင်ပြီးကျွန်တော်ဒီ mode တွေကိုတွေးမြင်ရတာမျိုးရှိပါတယ် PUBG Mobile ဘက်ကနေခဏပြန် recall လုပ်လိုက်တယ်လို့ထင်ပါတယ်ဗျာဒါပေမဲ့လည်းတကယ်ချင်းတွေပြဿနာမရှိပါဘူးဒီ mode တွေကိုတွေးမြင်ရမှာဖြစ်ပါတယ်ဒီမှာတကယ်ချင်းတွေအားလုံးပဲသိတဲ့အတိုင်း update တစ်ခါ trash ရှိလာတိုင်း trash ရှိလာတိုင်းကျွန်တော်အချိန်2လကြာမြင်တာပဲဖြစ်ပါတယ်ဗျာ PUBG Mobile ဘက်ကနေပြန် recall လုပ်လိုက်တယ်လို့ထင်ပါတယ်ဒီ mode တွေတကယ်ချင်းတို့ PUBG Mobile ဘက်ကနေပြန်ထည့်ပေးသွားမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော် feature အသစ်တွေ setting အသစ်တွေနဲ့ပတ်သက်ပြီးတစ်ချက်လောက်ပြောရအောင်ဗျာဒီမှာကျွန်တော်ပထမအဆုံး feature တစ်ခုကိုကြည့်မယ်ဆိုရင်တော့တကယ်ချင်းတို့အနေနဲ့ show route ဆိုတဲ့ feature ကိုတွေးမြင်ရမှာဖြစ်ပါတယ်ဒီကောင်ကျွန်တော်ပါလဲဆိုတော့ဆိုကြပါစို့ဗျာတကယ်ချင်းတို့အနေနဲ့ဒီမှာကျွန်တော်ပုံမှန်အတိုင်းဆိုရင်ဗျာမြေပုံပါဗျာကျွန်တော်လင်းရင်လမ်းကြောင်းမက်တာမျိုးရှိပါတယ်ဗျာဒီကကျွန်တော် mark လုပ်တဲ့ရနေပေါ့ဗျာလင်းရင်ကျွန်တော်ဘယ်ကနေဘယ်သွားထားလဲဆိုရင်မှာမက်တော့ခကျွန်တော်တော်တော်လေးကိုအဆင်ပြေပါတယ်တကယ်ကျွန်တော်လည်းလျှံသူတွေဘယ်နာစင်းလဲဆိုတာအတိုင်းအတာတစ်ခုတည်းကျွန်တော်ခန့်မှန်းလို့ရတာပဲဖြစ်ပါတယ်ဗျာဒါပေမဲ့တစ်ခါတစ်ခါကျွန်တော်တို့အနေနဲ့ပေါ့ဗျာဒီကကျွန်တော်လင်းရင်လမ်းကြောင်းကိုမက်ဖို့မိသွားတာမျိုးရှိပါတယ်အဲ့အခါကျရင်ကျွန်တော်လင်းရင်လမ်းကြောင်းမက်မမိတော့ရန်သူကကျွန်တော်ဘယ်နေရာမှာစင်းသွားလဲအဲ့အလိုပုံစံပေါ့ဗျာအနေအထားကိုကျွန်တော်ခန့်မှန်းရခတ်သွားတာပဲဖြစ်ပါတယ်ဗျာဒါပေမဲ့ဒီက show route feature ကိုဒီ update ကနေတွေးမြင်ရမှာဖြစ်ပါတယ်ဒါကပါလဲဆိုတော့တကယ်ကျွန်တော်တို့လင်းရင်ကျွန်တော်ဆုံးသွားပြီဗျာအဆုံးထိကျွန်တော်လင်းရသွားခဲ့ပြီဒီလိုမှကျွန်တော်လင်းရင်လမ်းကြောင်းကိုလည်းကိုကမမတ်လိုက်ရဘူးဆိုရင်ဒီက show route ကိုဖွင့်လိုက်တယ်ဆိုရင်တော့တကယ်ကျွန်တော်သူကလင်းရင်လမ်းကြောင်းကိုဖော်ပြပြီးမှပဲဖြစ်ပါတယ်ဗျာလင်းရင်လမ်းကြောင်းကျွန်တော်ဘယ်ကနေစထွက်လဲဆိုတာပေါ့ဗျာနောက်ဆိုတကယ်ကျွန်တော်နေဒီကလင်းရင်လမ်းကြောင်းကြီးရရှုပ်ပါတယ်လိုအပ်တဲ့အခါမှာဖွင့်မယ်ဆိုရင်လည်းရပါတယ်ဒီက show route မှာကျွန်တော်အမှန်ကြီးဖြုတ်လိုက်ရုံပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခု feature တော့ရှိမယ်ဆိုရင်တော့ကျွန်တော် setting နဲ့ဝင်လိုက်ပါမယ် setting နဲ့မှကြည့်မယ်ဆိုရင်သူကအပိုင်း3ပိုင်းခွဲလိုက်တာကိုတွေးမြင်ရမှာပဲဖြစ်ပါတယ်ဗျာ aim and tap to fire နောက်တစ်ခု advanced feature နဲ့နောက်တစ်ခု privacy and social ဆိုပြီးမှပေါ့ဗျာဒီမှာကြည့်မယ်ဆိုရင်တကယ်ကျွန်တော်တို့ဒီထဲမှာလည်း setting အသစ်တွေကိုတွေးမြင်ရမှာဖြစ်ပါတယ်ပထမတစ်ခု setting အသစ်ကိုပြောရမယ်ဆိုရင်တော့ headshot sound effect ပဲဖြစ်ပါတယ်ဗျာဒီမှာတကယ်ချင်းနေအားလုံးဝမြင်တဲ့အတိုင်းဒီကောင်ကကျွန်တော်ဘလို့အလုပ်လုပ်လဲဆိုတော့တကယ်ချင်းတို့နေရန်သူရဲ့ခေါင်းမှာပြစ်တယ်ဆိုရင်သူကကျွန်တော်တောင်းဆိုရင်မှအဲ့လိုပုံစံပေါ့ဗျာ headshot အသံပြီးမှပဲဖြစ်ပါတယ်ဗျာခေါင်းလုံးထိတဲ့လို့ဘာလို့လို့ပေါ့ဗျာဒါဆိုတကယ်ချင်းတို့တီးရမှာကိုကကျွန်တော်ခေါင်းမှာပြစ်လိုက်တယ်ဆိုတော့ကျွန်တော်တီးလို့ရပြီပဲဖြစ်ပါတယ်ဗျာအဲ့လိုပုံစံပေါ့ဗျာရန်သူရဲ့ခေါင်းမှာပြစ်မယ်ဆိုရင်တကယ်ချင်းတို့နေအသံချားရမှာပဲဖြစ်ပါတယ်နောက်ဆိုကျွန်တော်အဲ့လိုပုံစံအသံမချားခြင်းမှုဆိုရင်လည်းရပါတယ်ပြဿနာမရှိပါဘူးဒါကိုကျွန်တော်ပိတ်လိုက်ဟုတ်မယ်ဖြစ်ပါတယ်ဗျာဒါကိုဖွင့်လိုက်မယ်ဆိုရင်တော့ရန်သူရဲ့ခေါင်းမှာကျွန်တော်ခြေစံထိတိုင်းထိတိုင်းအသံချားရမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခု feature ကိုကြည့်မယ်ဆိုရင်တကယ်ကျွန်တော်နေဒီရဲ့ကျွန်တော် setting ထဲမှာပဲတွေးမြင်ရမှာဖြစ်ပါတယ်အဲ့ဒါတော့ဗာလဲဆိုတော့ကျွန်တော်နည်းနည်း out သွားလိုက်မယ်ဆိုရင် highlight moment ဆိုရင်မှပေါ်ပြပြီးထားတာရှိပါတယ်ဗျာဒီရဲ့ setting ပဲဖြစ်ပါတယ်ဗျာဒီလိုမှတကယ်ကျွန်တော်နေဒီရဲ့ highlight moment ကိုဖွင့်ပြီးမှဆော့မယ်ဆိုရင်ဒီကောင်ကဘာလုပ်လဲဆိုတော့တကယ်ကျွန်တော်ရဲ့ပေါ့ဗျာ game ထဲမှာကောင်းမွန်တဲ့သူကကျွန်တော်အကွက်တေးဘူးပေါ့ဗျာဒီရဲ့ကျွန်တော် moment တွေကို तू က record လုပ်ပြီးမှပဲဖြစ်ပါတယ်ဗျာဒီကောင်ကျွန်တော်ဖွင့်ပြီးမှပေါ့ဗျာစမ်းဆော့ထားတာရှိပါတယ်တကယ်ကျွန်တော်နေအကောင့်
ောင်းကျွန်တော်ဘယ်မှာသွားကြည့်လို့ရလဲဆိုတော့ဒီရက်ကျွန်တော်ကိုယ့်ရဲ့ပေါ့ဗျာ career result ဆိုတာရှိပါတယ်ကျွန်တော်ဒီထဲဝင်လိုက်ပါမယ်ဒီမှာကြည့်မယ်ဆိုရင်တကယ်ချင်းနေအားလုံးဝမြင်နိုင်တယ်ဒီလိုပုံစံကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီမှာကျွန်တော်စမ်းဆော့ထားတယ်ဗျာကျွန်တော်89မှာတည်သွားတယ်ဒီမှာကြည့်မယ်ဆိုရင်ဒီကများပုံစံလိုလိုနဲ့ပေါ့ဗျာဒါကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီကောင်ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာကြည့်လို့ရတာပဲဖြစ်ပါတယ်ဗျာကျွန်တော်ရဲ့ဒီရက် moment ကိုပေါ့ဗျာနည်းနည်းကောင်းတဲ့ moment ကောင်းတဲ့ moment မှာမဟုတ်ပေါ့နည်းနည်းပေါ့ဗျာ PUBG Mobile ဘက်ကနေသူကိုယ်တိုင်ရွေးချယ်ပေးမှာဖြစ်ပါတယ်သူကတကယ် clip တွေပေါ့ဗျာ highlight ဆိုတဲ့သဘောတရားအတိုင်း highlight တွေကိုကျွန်တော်ထုတ်ပေးတာပဲဖြစ်ပါတယ်ဗျာဒါကိုကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်ဗျာ please ဆိုတာနှိပ်လိုက်ပါမယ် okay ဒါဆိုကျွန်တော်ဒီမှာကြည့်မယ်ဆိုရင် login ဆိုရင်မှာဖော်ပြပေးထားတာရှိပါတယ်ဒီမှာကျွန်တော်ရန်သူတစ်ယောက်ကိုတက်လိုက်တော့သူက record လုပ်ပြီးမှာဖော်ပြပေးထားတာရှိပါတယ်ဗျာကျွန်တော်ဒီမှာကြည့်မယ်ဆိုရင်ရန်သူပြစ်လိုက်တယ်တက်ကွက်ပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီမှာကျွန်တော်စောစောတည်ယူထားပါတယ်ဒါကိုတကယ်ချင်းတော့ ਨੇ back load ပြီးမှာကျွန်တော်ထွက်လို့ရပါတယ်နောက်ဆုံးတကယ်ချင်းတော့ဒီကောင်းအောင်ပေါ့ဗျာ share လုပ်ရှင်တယ်ဆိုရင်လည်းလုပ်လို့ရပါတယ် moment မှာလည်း share လုပ်လို့ရပါတယ်နောက်တစ်ခုက move မှာနှိပ်လိုက်မယ်ဆိုရင်တကယ်ချင်းတော့ ਨੇ Facebook Messenger ကျွန်တော်ໃຊ້တဲ့နေရာမှာပေါ့ဗျာကိုໃຊ້တဲ့ platform မှာကို share လို့ရတာပဲဖြစ်ပါတယ်ဗျာဒီ feature နဲ့ပတ်သက်ပြီးမှာဘယ်လိုမြင်လဲ comment မှာဖော်ပြပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာဒါပေမဲ့ဆိုတော့တစ်ခုရှိတာပေါ့ဗျာတကယ်ချင်းတော့ phone ကတော်တော်လေးနှိမ့်နေဆိုရင်ဒီ feature ကိုတွေ့မြင်ရမလားမတွေ့မြင်ရအောင်လားဆိုတော့အတိအကျတော့ပြောလို့မရပါဘူးဘာလို့ကျွန်တော်ကအဲ့လိုပြောရတာလဲဆိုတော့ phone တော်တော်လေးနှိမ့်နေ phone ဒီမှာကြည့်မယ်ဆိုရင်တကယ်ချင်းတော့အနေနဲ့ဒီရက်ပေါ့ဗျာ death replay ပေါ့ဗျာဥမာရန်သူကကိုယ်ကိုဘလို့ပြစ်သွားလဲ app feature လို့ကျွန်တော်တွေ့မြင်ရတာမျိုးမရှိပါဘူးဗျာဒါကြောင့်ကျွန်တော်ပြောရတာဖြစ်ပါတယ်ဒါပေမဲ့တကယ်ချင်းတော့ phone ကကျွန်တော်တော်တော်လေးနှိမ့်နေဒီရက် highlight feature လို့ကျွန်တော်တွေ့မြင်ရမတွေ့မြင်ရကျွန်တော် comment မှာဖော်ပြပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခု feature ကိုကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်အနေနဲ့ဒီမှာပဲဒီရက်ကျွန်တော်စတင်ထဲမှာပဲတွေ့မြင်ရမှာဖြစ်ပါတယ်အဲ့ဒါကတော့ဗာလဲဆိုတော့ဒီရက်ကျွန်တော် margin crouching and lagging prone ဆိုရင်မှာဖော်ပြပေးထားတာရှိပါတယ်ဗျာဒီရက်ကျွန်တော်စတင်ပဲဖြစ်ပါတယ်ဗျာဒီကောင်ကတကယ်ကျွန်တော်အနေနဲ့ enable လုပ်လိုက်မယ်ဆိုရင်တကယ်ကျွန်တော် prone လို့တဲ့ cloud ကကျွန်တော်ပျောက်သွားမှာဖြစ်ပါတယ်ဒါဆိုကျွန်တော် prone ဘယ်လိုလုပ်မလဲဘယ်လိုကျွန်တော်အိပ်မလဲပေါ့ဗျာပြောစရာရှိပါတယ်ဒါကောင်တကယ်ကျွန်တော်နဲ့ဘယ်လိုအိပ်လို့ရလဲဆိုတော့ဒီရက်ကျွန်တော် crouch လုပ်တာပေါ့ဗျာဒူးထောက်လဲကျွန်တော် cloud ကိုကျွန်တော်ဖိထားလိုက်ရုံဖြစ်ပါတယ်ဖိထားလိုက်တယ်ဆိုရင်တကယ်ကျွန်တော် prone ဖြစ်သွားမှာဖြစ်ပါတယ်ဒီလိုမှတကယ်ကျွန်တော်ပုံမှန်အတိုင်းတစ်ချက်ပဲဒီရက်ကျွန်တော် crouch button ကိုနှိပ်တယ်ဆိုရင်တော့ crouch ဖြစ်မှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်အကောင်ဖိထားလိုက်မယ်ဆိုရင်တော့တကယ်ကျွန်တော် prone ဖြစ်သွားမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ဒီ feature ကိုကြည့်မယ်ဆိုရင်တော့ two finger နဲ့ဆိုတဲ့ player တွေအတွက်တော်တော်လေးကိုအဆင်ပြေမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ two finger ပဲရှိတယ်ဗျာ control တွေကအဲ့လောက်ကျွန်တော်လက်လေးချောင်းဆော့တယ်လို့ control တွေအများကြီးကျွန်တော်ကင်လို့မရပါဘူးဗျာဒီလိုမှကြည့်မယ်ဆိုရင်တော့ cloud တစ်ခုတည်းပေါ့ဗျာဒီရက်ကျွန်တော် crouch လုပ်တာနဲ့ prone လုပ်တာကို तू ကကျွန်တော် march လုပ်လိုက်တာဖြစ်ပါတယ်အဲ့လိုမှကြည့်မယ်ဆိုရင် control ပေါ့ဗျာတစ်ခုတကယ်ကျွန်တော်လည်းအပေါ်ရရှိတဲ့အတိုင်းဖြစ်သွားတာပဲဖြစ်ပါတယ်ဗျာဒီလိုမှကြည့်မယ်ဆိုရင်နောက်ဆုံးတကယ်ကျွန်တော်လည်းတော်ပါပြီကျွန်တော်ဒီ feature တော့မကြိုက်ဘူးဒီရက်ကျွန်တော် prone လုပ်တဲ့ cloud ကိုလည်းပေါ်စီနေတယ်ဆိုရင်ဒီကောင်ကျွန်တော်ပိတ်လိုက်ရုံပဲဖြစ်ပါတယ်ဗျာဒါတော့ကျွန်တော် two finger player တို့ three finger player တို့အဲအဲ့လို player တွေအတွက်တော့ကျွန်တော်လုံးဝကိုကျွန်တော်ကောင်းမွန်တဲ့ feature လို့ပြောလို့ရပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခု feature ကိုကြည့်မယ်ဆိုရင်တကယ်ကျွန်တော်လည်း sprint sensitivity ကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီနေ့အပြင်ကျွန်တော် joystick sensitivity setting လို့လည်းပြောလို့ရပါတယ်ဗျာဒီကောင်ကိုကြည့်မယ်ဆိုရင်တကယ်ကျွန်တော်ရဲ့ကိုယ့်ရဲ့ joystick ကိုပေါ့ဗျာဒီမှာကျွန်တော် sensitivity ကျွန်တော် setting ထားလို့ရတာဖြစ်ပါတယ်ဒီရက်ကျွန်တော် sprint လုပ်တဲ့အခါပေါ့ဗျာတကယ်ကျွန်တော်လည်းဒါအောင်နောက်ဆုံးဂိတ်ဆုံးထိထားလိုက်တဲ့ဆိုရင်တကယ်ကျွန်တော်ကတော်တော်လေးတွက်မှာဖြစ်ပါတယ်အောက်ဆုံးထိချလိုက်တယ်ဆိုရင်တော့တကယ်ကျွန်တော်ကပေါ့ဗျာတော်တော်လေးကိုကျွန်တော် slow ဖြစ်မှာကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာတော်တော်လေးနေသွားတာမျိုးပေါ့ဗျာဒီမှာတကယ်ကျွန်တော်အနေနဲ့ကိုယ့်ပုံမှာမူဒီမှာကြိုက်တဲ့ကျွန်တော် sensitivity setting ထားလို့ရတာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခု feature ကိုကြည့်မယ်ဆိုရင်တကယ်ကျွန်တော်လည်းဒီအောက်မှာပဲ allow toggling of transparent UI mode တွေ matches ဆိုရင်မှာဖော်ပြပေးထားတာရှိပါတယ်ဒါကဘာလဲဆိုတော့ဒီကောင်ကိုဖွင့်လိုက်မယ်ဆိုရင်ပေါ့ဗျာဘာဖြစ်လဲဆိုတော့ game နဲ့ရောက်သွားပြီဆိုရင်တကယ်ကျွန်တော်အနေနဲ့ဒီကောင်ကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်ဒီကောင်ကိုယ့်ရဲ့ control တွေပါတယ်အကောင်လုံးသူကဖျောက်ပေးလိုက်တာပဲဖြစ်ပါတယ်ဗျာဒီမှာကြည့်မယ်ဆိုရင်ဒီ feature ကဘယ်လိုနေမှာအသုံးဝင်မလဲဆိုတော့ဆိုရပါစို့ဗျာကျွန်တော် screen shot တွေပါတယ်ရိုက်ချင်တယ်ဒီမှာကျွန်တော်ကိုယ့်ရဲ့ control တွေအများကြီးရှုပ်ချက်ခတ်နေတယ်ပေါ့ဗျာအဲ့လိုပုံစံဆိုရင်ဒီကောင်ကိုကျွန်တော်ဖွင့်ထားလိုက်မယ်ဆိုရင်တော့တကယ်ကျွန်တော်ကကွန်ထရိုးလေးပါတယ်အကောင်လုံးပျောက်သွားပါလိမ့်မယ်ဒီလိုမှကျွန်တော် screen shot အသားလေးရိုက်လို့ရတာပဲဖြစ်ပါတယ်ဗျာနောက်ဆိုတကယ်ကျွန်တော်ရဲ့ control လေးပါတယ်ဖျောက်ပြီးဆော့ကျင်နေဆိုရင်လည်းဒီလိုပုံစံရှော်ဒါအောင်နှိပ်ပြီးမှာပေါ့ဗျာဒီကောင်ကိုဖျောက်ပြီးမှာဆော့လို့ရတာဖြစ်ပါတယ်နောက်ဆုံးတကယ်ကျွန်တော်လည်းတော်ပါကြီးဒီရဲ့ကျွန်တော် control လေးပြန်ပုံအောင်လုပ်မယ်ဆိုရင်လည်းဒီကောင်ကိုကျွန်တော်နှိပ်လိုက်အောင်ပဲဖြစ်ပါတယ်ဗျာပြန်ပုံလာမှာပဲဖြစ်ပါတယ်ဗျာနောက်ဆုံးတကယ်ကျွန်တော်လည်းတော်ပါကြီးပဲ control လေးပါနေပဲဆော့မယ်ဒီရဲ့ကျွန်တော် setting လေးပါကြီးကျွန်တော်မလိုချင်ဘူးဆိုရင်ဒီရဲ့ကျွန်တော် setting ထဲမှာဝင်ပြီးမှာပဲဒီကောင်ကိုကျွန်တော်ပြန်ပြီးမှာ enable disable လုပ်ထားလိုက်ရုံပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော် control လေးမှာကြည့်တော့ကျွန်တော် setting နေအစ်တော့တွေ့မြင်ရတာမျိုးမရှိပါဘူး vehicle မှာလည်းကျွန်တော် setting အစ်တော့တွေ့မြင်ရတာမျိုးမရှိပါဘူးဒါပေမဲ့ကျွန်တော် pick up မှာကြည့်မယ်ဆိုရင်ကျွန်တော် setting အစ်တခုကိုတွေ့လိုက်တာပဲဖြစ်ပါတယ်ဗျာအဲ့တော့ဗာလဲဆိုတော့တကယ်ကျွန်တော်အနေနဲ့ဒါတော့ caracking မြေပုံဆိုတဲ့တကယ်ချင်းတွေအတွက်ပဲဖြစ်ပါတယ်တကယ်ချင်းတွေ caracking မြေပုံမှာ sticky bomb ပေါ့ဗျာဒါကျွန်တော်နေရန်ကတ်တဲ့ဘုံပေါ့ဗျာအဲ့အဲ့ဒါကိုကောက်တယ်ဆိုရင်ဒီမှာတကယ်ချင်းတွေအရေးအတွက်ဘလောက်ကောက်ချင်လဲဆိုတာသူဒီမှာကျွန်တော် add လုပ်လိုက်ပြီးဖြစ်ပါတယ် okay ဒါဆိုကျွန်တော်နောက်တစ်ခု feature ကိုကြည့်မယ်ဆိုရင်တကယ်ချင်းတွေ training ground နဲ့ပတ်သက်ပြီးမှပဲဖြစ်ပါတယ်အခုချိန်ရနေဆိုင်မှာတကယ်ချင်းတွေ training ground မှာလေ့ကျင့်မယ်ဆိုရင်ပေါ့ဗျာကြီးစံတွေပါတယ်ကျွန်တော်ကောက်စေဟာမလိုတော့ပါဘူးဗျာအစားတော့ကတော့မရှိလဲဆိုတော့ကျွန်တော်ကြီးစံကုန်သွားနေပြီလွယ်ရေးထဲမှာကြီးစံပြည့်သွားတယ်ကြီးစံကောက်ရတာမျိုးရှိပါတယ်ဒါပေမဲ့အခုချိန်မှာကြည့်မယ်ဆိုတော့လုံးဝ unlimited ammo ရရှိမှာဖြစ်ပါတယ်ဒီလိုမှတကယ်ချင်းတော့ကိုကြိုက်တဲ့တနတ်တွေကင်ယူမှာဒီမှာကျွန်တော်ဇက်တိုက်ပြစ်သွားရုံပဲဖြစ်ပါတယ်ဗျာနောက်တစ်ခုကကျွန်တော်ကြီးပေါ့ဗျာလွယ်ရေးထဲမှာလည်းကျွန်တော်ကြီးတွေပါတယ်ထည့်စရာမလိုတော့ပါဘူးဒီမှာကျွန်တော် training လုပ်တဲ့အခါလုံးဝကျွန်တော်အဆင်ပြေမှာကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခု feature ကိုကြည့်မယ်ဆိုရင်တော့ဒီက training ground နဲ့ပတ်သက်ပြီးမှပဲဖြစ်ပါ
ပါတယ် training ground မှာကြည့်မယ်ဆိုရင်တကယ်ကျွန်တော်တို့ရဲ့ဒီ update ကနေစရင်မှာ MG3 နဲ့ ASM တန်တ်ကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာ။ဒါကြောင့် ASM မှာ bargain ပေါ့ဗျာ။ဒီလိုမှကျွန်တော်အရင် update တွေတုန်းကကြည့်မယ်ဆိုရင်ဒီက MG3 တို့ ASM တို့ training ground မှာတွေ့မြင်ရတာမျိုးမရှိပါဘူး။ဒါပေမဲ့အခုချိန်မှာတော့ဒါတွေကိုထည့်လိုက်ပြီးပဲဖြစ်ပါတယ်ဗျာ။ဒါရင်းနဲ့တကယ်ကျွန်တော်တို့ရဲ့လေ့ကျင့်လို့ရတာပဲဖြစ်ပါတယ်ဗျာ။ Okay ဒါဆိုကြောင့်နောက်တစ်ခု feature တို့ကြည့်မယ်ဆိုရင်တကယ်ကျွန်တော်တို့ရဲ့ arena မှာပေါ့ဗျာ။ဒါကြောင့် farmer stand MK12 တန်တ်ကိုကျွန်တော်ထည့်လိုက်တာဖြစ်ပါတယ်။ farmer stand MK12 တကယ်ကျွန်တော်တို့ရဲ့သိကြမယ်လို့ထင်ပါတယ်။ဒါတော့ကျွန်တော် livic မြေပေါ် exclusive တန်တ်တွေပဲဖြစ်ပါတယ်ဗျာ။ livic မြေပေါ်မှာတွေ့မြင်ရတဲ့တန်တ်တွေပဲဖြစ်ပါတယ်။ဒီကောင်ကျွန်တော် PUBG Mobile ဘက်ကနေ arena မှာကျွန်တော်ထည့်လိုက်ပြီးပဲဖြစ်ပါတယ်ဗျာ။ Okay ဒါဆိုကြောင့်နောက်တစ်ခု feature တို့ကြည့်မယ်ဆိုရင်တော့လက်ပစ်ပုံနဲ့ပတ်သက်ပြီးမှပဲဖြစ်ပါတယ်ဗျာ။ဒီလိုမှကျွန်တော်ဒီ update ကနေစရင်မှာတကယ်ကျွန်တော်လက်ပစ်ပုံပြစ်လိုက်တယ်ဆိုရင်ပေါ့ဗျာ။ဒီကကျွန်တော် screen ကနည်းနည်းခါသွားတဲ့ပုံစံကိုတွေ့မြင်ရမှာဖြစ်ပါတယ်။နည်းနည်းပေါ့ဗျာ real တီပေါ့ဗျာ assist center ကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာ။ Okay ဒါဆိုကြောင့်နောက်တစ်ခု feature တို့ကြည့်မယ်ဆိုရင်တကယ်ကျွန်တော်နေဒီကကျွန်တော် UAZ ပေါ့ဗျာ။သူရဲ့ကျွန်တော် health ကိုပေါ့ဗျာတူးထားတာကိုတွေ့မြင်ရမှာဖြစ်ပါတယ်။ဆိုရပါဆိုအစတုန်းကတကယ်ကျွန်တော်အနေနဲ့တကယ်ကျွန်တော် M41 စင်းနေပေါ့ဗျာ။တကယ်ကျွန်တော် UAZ ကိုကျွန်တော်ပောက်ခွင်းအောင်လို့ပေါ့ကျွန်တော်ကြီးစံ40လို့ရဲဆိုရပါဆိုဗျာဒါကျွန်တော်ဥပမာနဲ့ပြောတာဖြစ်ပါတယ်။တိုင်းမဲ့ကျွန်တော်အခုချိန်မှာကြည့်မယ်ဆိုရင်တကယ်ကျွန်တော်အနေနဲ့ဒီက UAZ ကိုကျွန်တော်ပောက်ခွင်းအောင်လို့ပေါ့ကျွန်ကြီးစံ50လောက်လို့ရပဲဖြစ်ပါတယ်ဗျာ။ဒီလိုမှကျွန်တော် PUBG Mobile ဘက်ကနေဒီက UAZ ရဲ့ health ကိုပေါ့ဗျာတူးလိုက်တောင်းနည်းနည်းပေါ့ဗျာတူးလိုက်တာကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာ။ Okay ဒါဆိုကျွန်တော်နောက်တစ်ခု feature တို့ကြည့်မယ်ဆိုရင်တကယ်ကျွန်တော်အနေနဲ့ပြီးတာမျိုးပဲဖြစ်စေနောက်တစ်ခုကလက်တီးထိုးတာမျိုးပဲဖြစ်စေနောက်တစ်ခုကရေကူးတာမျိုးပဲဖြစ်စေနောက်တစ်ခုကလင်းပေါ်ကနေကျွန်တော်စင်းတာမျိုးပဲဖြစ်စေသူရဲ့ကျွန်တော် animation သူရဲ့ style လေးကိုကျွန်တော်ပြောင်းထားတာကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ပြေးတာကိုကြည့်မယ်ဆိုရင်လည်းနည်းနည်းပေါ့ဗျာနည်းနည်းကုန်းသွားပြီးမှနည်းနည်းအရက်ပူးတယ်လို့ပုံစံကိုတွေ့မြင်ရမှာဖြစ်ပါတယ်ဒါပေမဲ့လည်းကျွန်တော်နည်းနည်းပေါ့ဗျာ real estate ဆန်တာနည်းနည်းကျွန်တော်ခတိုင်းထတိဆိုင်တော့နည်းနည်း assist ဆန်တာကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာ Okay ဒါဆိုကျွန်တော်နောက်တစ်ခု feature ကိုကြည့်မယ်ဆိုရင်တကယ်ကျွန်တော်နည်း market system အစ်တစ်ခုကိုတွေ့မြင်ရမှာဖြစ်ပါတယ်အဲ့ဒါကတော့ဗာလဲဆိုတော့ဆိုကြပါစို့ဗျာတကယ်ကျွန်တော်ပစ္စည်းတစ်ခုကိုထောက်လိုက်တယ်ဆိုရင် FPS ကဘယ်လောက်မီတာမှာရှိလဲအစားသူကဖော်ပြပြီးမှာပဲဖြစ်ပါတယ်ဗျာမီတာအစားတည်းရကျော်ပစ္စည်းရဲ့ပြီးမှာသူကဖော်ပြပြီးမှာပဲဖြစ်ပါတယ်ဗျာ Okay ဒါဆိုကျွန်တော်တို့ feature ကိုကြည့်မယ်ဆိုရင်တော့ဒီရကျော် scope ADS နဲ့ပတ်သက်ပြီးမှာပဲဖြစ်ပါတယ်ဒီလိုမှကျွန်တော်ဒီကောင်ကဘယ်လိုအလုပ်လုပ်လဲဆိုတော့ဆိုကြပါစို့ဗျာကျွန်တော်အရင်တုန်းကပေါ့ဗျာအရင် update အဟောင်းနေရာကြည့်မယ်ဆိုရင်တကယ်ကျွန်တော်တို့ scope ဖွင့်ပြီးမှာဒီမှာကျွန်တော်ထိုင်ထားလုပ်ပြီးမှာပြစ်တယ်ဆိုရင်ဒီကောင်ကကျွန်တော်ဒီရကျော် scope ကပေါ့ဗျာအပေါ်အောက်ပဲခါတာမျိုးမရှိပါဘူးဘယ်ညာလဲခါတာကိုတွေးမြင်ရမှာဖြစ်ပါတယ်ဒါပေမဲ့ဒီ update ကနေစရင်မှာတကယ်ကျွန်တော်scope ဖွင့်လိုက်တယ်ဒီမှာကျွန်တော်ထိုင်ထားလုပ်ရင်လည်းပြစ်တယ်ဆိုရင်သူကဘယ်ညာမခါတော့ပါဘူးအပေါ်အောက်ပဲကျွန်တော်ခါတာကိုတွေးမြင်ရမှာပဲဖြစ်ပါတယ်ဗျာဒီရကျွန်တော် feature အစ်စ်ကိုလည်းတကယ်ကျွန်တော်ဒီ update ကနေစပြီးတွေးမြင်ရတာပဲဖြစ်ပါတယ်ဗျာ Okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်ခုဖော်ပြပေးလိုက်တဲ့ PUBG Mobile update version 1.6 မှာတွေးမြင်ရတဲ့ feature တွေနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာတကယ်ကျွန်တော်ရဲ့အချက်ဆုံး feature တော့ပဲ feature လည်းကျွန်တော်ကို comment မှာဖော်ပြပေးသွားဖို့မမိပါနဲ့လို့လည်းကျွန်တော်ပြောလိုပါတယ်ဗျာ Okay ဒါဆိုကျွန်တော်ပထမအောင်ပြောတဲ့အတိုင်းပဲဒီရကျွန်တော်မြေပုံရွေးတဲ့နေရာတိုင်းဝင်လိုက်မယ်ဒီမှာကြည့်မယ်ဆိုရင်တကယ်ကျွန်တော်ရဲ့ Vikani မြေပုံတို့ Metro Royale လို့ဇုံဘီ mode တို့ infection mode တို့ payload 2.0 တို့နောက်တစ်ခုကတည်းကကျွန်တော် King Kong ရဲ့ story mode တွေကိုတကယ်ကျွန်တော်တွေးမြင်ရတာမျိုးမရှိသေးပါဘူးဒီမှာကျွန်တော် PUBG Mobile ဘက်ကနေကျွန်တော်မနက်ပေါ့ဗျ update လုတ်လို့ချင်တော့ဒီ mode တွေကိုတွေးမြင်ရတာဖြစ်ပါတယ်ဒါပေမဲ့ PUBG Mobile ဘက်ကနေပြန်ပြီး recall လုတ်လိုက်တယ်လို့ထင်ပါတယ်နည်းနည်းပါးပါးကျွန်တော် error ရှိလို့ပေါ့ဗျာဒါပေမဲ့တကယ်ကျွန်တော်ဘာမှ save ပူစရာမလိုပါဘူးဒီ mode တွေကိုတကယ်ကျွန်တော်လည်းမချခင်မှာပြန်ပြီး game ထဲမှာတွေးမြင်ရမှာပဲဖြစ်ပါတယ်ဗျာဘာကြောင့်လဲဆိုတော့ beta version မှာလည်းသူဒီ mode တွေနဲ့ပတ်သက်ပြီးမှဖော်ပြပေးတာရှိပါတယ်နောက်တစ်ခုက patch note ပေါ့ဗျာဒီကျွန်တော် PUBG KR ရဲ့ patch note မှာရှိမယ်ဆိုရင်လည်းဒါတွေနဲ့ပတ်သက်ပြီးမှဒီ mode တွေလာမယ်ဆိုရင်မှသူလုံးဝ official ပြောထားတာရှိပါတယ်ဗျာဒါကြောင့်တကယ်ကျွန်တော်ဘာမှ save ပူစရာမလိုပါဘူးဒီ mode တွေတကယ်ကျွန်တော်တွေ့မြင်ရမှာဖြစ်ပါတယ်အချိန်ကျွန်တော်နည်းနည်းစောင့်ပေးရုံပဲဖြစ်ပါတယ်ဗျာ Okay ဒီလိုမှပဲကျွန်တော်နောက်တစ်ခုကဒီ update မှာပေါ့ဗျာဘယ်လို feature တွေနဲ့ပတ်သက်ပြီးမှကျွန်တော်ပြောဖို့ miss ဖြစ်သွားလဲဒါလေးနဲ့ပတ်သက်ပြီးမှလည်းကျွန်တော် comment မှာဖော်ပြပေးသွားဖို့မမိပါနဲ့လို့ကျွန်တော်ပြောလိုပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်တို့မင်ကျေးဇူးတင်ရှိပါတယ်ဗျာ